coronavirus ကရောဂါကြောင့်မြန်မာနိုင်ငံမှာတနေ့တည်းစံချိန်တင်ပြီးမနေ့ကလူ42ယောက်သေဆုံးရပါတယ်။အောက်တိုဘာ4ရက်မနေ့ည8နာရီထိစုစုပေါင်းလူ412ယောက်သေဆုံးရတယ်လို့ကျန်းမာရေးနဲ့အောက်ကစားဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။နိုင်ငံတကာသုတေသီတွေပြုစုတဲ့ barometer ဇာတ်မှာမြန်မာနိုင်ငံဟာ coronavirus အများဆုံးကူးစက်ခံရတဲ့86နိုင်ငံမြောက်ဖြစ်ပြီးလူ3,200ယောက်ကိုပိုးရှိမရှိစစ်ဆေးတယ်လို့ဖော်ပြထားပါတယ်။မနေ့ကစီးရင်မှာလူနာသစ် 1,294 ယောက်တိုးလာတဲ့အတွက်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့လူကကြီး 18,994 ယောက်ရှိပြီးလူဦးရေလည်းများလူအဝင်ထွက်လည်းများချီယာခံလိုက်ဖို့လည်းမလွယ်လှတဲ့ရန်ကုန်တိုင်းမှာကူးစက်လူနာအများဆုံးရှိပါတယ်။ဒီအတွက်ဆေးရုံနဲ့တည်တံ့စောင့်ကြည့်ရေးစခန်းတွေစီလူနာတွေနဲ့တန်ရလူနာတွေမပြတ်တင်ပို့နေရတာမို့စေတနာဝန်ထမ်းတွေရောအရေးပေါ်လူနာတင်ရင်းတွေပါနားရတယ်မရှိဘူးလို့ရန်ကုန်မြို့နယ်ကစစ်တပ်ဝန်ထမ်းအဖွဲ့ခေါင်းဆောင်အသက်66နှစ်ရွယ်ဦးကြည်မြင့်ကပြောတယ်လို့ Reuters သတင်းကဖော်ပြပါတယ်။လွန်ခဲ့တဲ့တစ်လလောက်မှာ COVID-19 ရောဂါနဲ့လူ9ယောက်သေဆုံးခဲ့တဲ့မြန်မာနိုင်ငံကသေဆုံးနှုန်းကလည်းနေ့စဉ်တက်လို့လာပါတယ်။လူ4000ခွဲကျော်ကိုပိုးရှိမရှိစစ်ဆေးဖို့ရှိနေပါတယ်။ပိုးရှိတဲ့လူတွေနဲ့ထိတွေ့ခဲ့တဲ့လူတွေပြည်ပကပြန်လာတဲ့ရှစ်ပြောင်းလူသမားတွေကိုလည်းစစ်ဆေးဖို့ရှိနေတာပါ။ဒီလူတွေကိုစာတင်ကျောင်းတွေ၊ဘုံကြီးကျောင်းတွေကအစိုးရရုံးတွေနဲ့ Tower Block လို့ပြောတဲ့မိုးပြံတိုက်တွေအစုံနေရချထားပေးပါတယ်။ဒီနေရာအများစုကိုစေတနာဝန်ထမ်းတွေကကင်တွယ်လည်ပတ်နေတာပါ။ကိုဆက်နှုံထိမှုအင်းတွေကအင်းမြေမထွက်ဖို့ကန့်သတ်ထားတာမို့လဲစေတနာဝန်ထမ်းတွေအင်းမပြနိုင်မဲမိသားစုတွေနဲ့ဝေးကွာနေကြပါတယ်။သတင်းဌာနတွေကိုကားတဲ့အမေရိကန်ပြည်ထောင်စုကဂျွန်ဆော့ကင်စ်တက္ကသိုလ်စာရင်းကိုကိုကားပြီး CNN Channel News Asia ကမြေပုံနဲ့ဖော်ပြထားတာကိုကြည့်ရင်အာဆီယံအရှေ့တောင်အရှနိုင်ငံများအသင်းဝင်နိုင်ငံတွေမှာအင်ဒိုနီးရှားနဲ့ဖိလစ်ပိုင်နိုင်ငံပြီးရင်မြန်မာနိုင်ငံကတတိယမြောက်လူအများဆုံးသေဆုံးရတဲ့နိုင်ငံဖြစ်နေပါတယ်။မြန်မာအင်ဒီဂျင်တရုတ်နိုင်ငံကနေကိုရိုနာဗိုင်းရပ်စ်စတင်ဖြစ်ပွားပေမဲ့လူရေတန်းတထောင်ကျော်ရှိလာခြင်းတူတူအာရှကစီးပွားရေးထွန်းတက်လင်ငန်းချင်းတူတူနောက်မြမအင်းဒီချင်းနိုင်ငံလဲဖြစ်တဲ့အိန္ဒိယနိုင်ငံဟာအမေရိကန်ပြည်တော်စုပြီးရင်ကမ္ဘာမှာကိုရိုနာဗိုင်းရပ်စ်ဒုတိယမြောက်အများဆုံးကူးစက်ခံရတဲ့နိုင်ငံဖြစ်ပါတယ်မြမစံတော်ချိန်မနေ့ည17နာရီခွဲမှာတည်းအိန္ဒိယမှာလူနာသစ် 2,000 ခွဲကျော်ထပ်တွေ့ရပြီးလူ180ကျော်ထပ်မံသေဆုံးရပါတယ်လူ6,000ခွဲကျော်ကူးစက်ခံထားရပြီးသသိန်းကျော်သေဆုံးထားပါတယ်။ IT ပညာရှင်တွေ၊ဆေးပညာရှင်တွေ၊သိပ္ပံပညာရှင်တွေ၊ပညာဓာတ်တွေမွေးထုတ်ပေးတဲ့အိန္ဒိယနိုင်ငံဟာဆင်းရဲချမ်းသာကွာဟတဲ့နိုင်ငံလည်းဖြစ်ပါတယ်။အိန္ဒိယမှာဘီလီယံနာဆိုတဲ့တန်းထောင်နဲ့ချီချမ်းသာတဲ့လူ119ယောက်ရှိပေမဲ့တာမန်ပြည်သူတွေဟာကျန်းမာရေးဆောက်ရှောက်ဆေးမတတ်နိုင်ကြဘူးလို့ဗြိတိန်နိုင်ငံမှာစတင်ထူထောင်တဲ့ Oxford နိုင်ငံတကာအဖွဲ့ကပြောပါတယ်။စကူတာစရဲ့ကြီးမားလွန်းလို့တစ်စက္ကန့်ကိုလူ2ယောက်နှီးပါနှုံးနဲ့20လူ63နှောင်းကိုဆင်းရဲတွင်တွန်းပို့နေတယ်လို့ဆိုပါတယ်ဒီလိုနိုင်ငံမှာခုလိုကာယောဂါကြားရောက်ချိန်မှာလူတွေကြက်ကြက်ညံ့ညံ့နေထိုင်ရတဲ့ဆင်းရဲသားရက်ကွက်တွေကျူးကျော်ရက်ကွက်တွေကနေဗိုင်းရပ်စ်ကူးစက်ခံရသူတွေများလာပါတယ် Channel News Asia သတင်းတပုတ်မှာတော့ဇူလိုင်လအရောက်လူသန်း250ကိုကာကွယ်စေထိုးပေးနိုင်မယ်လို့အိန္ဒိယကျန်းမာရေးဝန်ကြီးကမနေ့ကပြောတယ်လို့ဖော်ပြထားပါတယ်ကာကွယ်ဆေးဦးစားပေးပြန်ပြူးနိုင်အောင်ရှေ့တန်းတက်ဆစ်မှုတွေဖြစ်ကြတဲ့ကျန်းမာရေးဝန်ထမ်းတွေလိုအဓိကကြတဲ့ပုံကိုယ်တွေစည်ရင်းကိုပြုစုနေပါတယ် Channel News Asia အခြေစိုက်တဲ့စင်ကာပူနိုင်ငံမှာရောကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့လူနာသစ်12ယောက်မနေ့ကထပ်တွေ့ပါတယ်6ယောက်ကပြည်ပကရောက်လာသူတွေဖြစ်ပါတယ်ရောက်လာတာနဲ့အပြင်ထွက်ခွင့်လည်းမရတခြားလူတွေနဲ့လည်းမတွေ့ရတဲ့သူတွေလည်းဖြစ်ပါတယ်ဒီထဲကအမြဲတမ်းနေထိုင်ခွင့်ရထားတဲ့လူ2ယောက်ဟာစက်တဘာ22ရက်နဲ့23ရက်မှာအိန္ဒိယကပြန်ရောက်လာတဲ့လူတွေဖြစ်ပြီးနောက်4ယောက်ဟာ Netherlands, Philippines, Indonesia နဲ့ Japan နိုင်ငံတွေကရောက်လာသူတွေဖြစ်ပါတယ်မြန်မာအိန္ဒိချင်းထိုင်းနိုင်ငံမှာလည်း Britain နဲ့တောင်အာဖရိကကနေထိုင်းကိုပြန်ရောက်လာတဲ့လူ2ယောက်မှာပိုးတွေ့ရတယ်လို့ COVID-19 စီမံခန့်ခွဲရေးဌာနကပြောပါတယ်လျော်စလုံးယောဂလက္ခဏာမပြဘဲစစ်ကြီးမှကူးစက်ခံရတာကိုတွေ့ရတာပါဗြိတိန်ရောက်နေတဲ့လူ300အပါအဝင်ထိုင်းနိုင်ငံသား420ကျော်လောက်ဒီနေ့ပြန်လာပါမယ်ရှေ့နေ့မှာတရုတ်နိုင်ငံကဧည့်သည်150ရောက်လာရင်သူတို့ကို14ရက်တီးခြားစောင့်ကြည့်မယ်လို့ Bangkok Post သတင်းကဖော်ပြပါတယ်ဂျွန်ဆော့ကင်စ်တက္ကသိုလ်ဆေးရုံးမှာတကမ္ဘာလုံးလူ34သန်းကျော်35သန်းနီးပါးကူးစက်ခံထားရပြီးသသန်းကျော်သေဆုံးရချိန်မှာအမေရိကန်ပြည်ထောင်စုမှာလူ5သန်းကျော်ကူးစက်2သိန်းကျော်သေဆုံးရတယ်လို့ဖော်ပြထားပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့သမ္မတဂရိုဂိုဘာကိုရိုနာဗိုင်းရပ်စ်ကအလွတ်မပေးတာမို့သမ္မတထရန့်ဟာဝေါ်တာရီးဖ်စစ်ဆေးရုံမှာတက်ရောက်ကုသနေရပြီးအခြေအနေကောင်းမွန်တယ်လို့သူ့ဆရာဝန်ဒေါက်တာရှောင်ကွန်လေးကစနေနေ့ကပြောပါတယ်။
America she jan sanno jain mne ga mun lwe 2 na yi ma ro ba ma phong kwe tha ra ma shi bu lo media re go tu sia win ga pyo ba de tamara thara ha so nai da mya a so song sei yong ga di ni sit nai mwe shi de lo le tu tamara ro re ga pyo cha de chaung cnn thadin ga phop pya ba de shin